အခုကျွန်တော်တို့ Bio Sky ကိုတက်မယ်နော် Bio Sky ပေါ်မှာဒီနေ့ကျွန်တော်ချစ်ချစ်ရဲ့မွေးနေ့လေးပေါ့အမှန်တကယ်ဟို17လပိုင်းကလေးကျွန်တော်ဗီဒီယိုလုပ်မဲ့အချိန်မရှိလို့နော်ကျွန်တော်အခုမှလုပ်ရတာအခုကျွန်တော်တို့ Bio Sky ကိုတက်ရအောင်မယ်နော်ပြီးတော့ကျွန်တော်တို့ကြိုတင်ကြောင်လောက်ထားတာပေါ့ပြောမယ်ဆိုပြီးတော့ view လေးပါလေးတော်တော်လှတယ်နော်အပေါ်ထပ်မှာပြီးတော့နေစင်းတဲ့ချိန်ကျတော့တော်တော်လေးလှတယ်နော် view လေးကဒီလောက်ပေါ့ဒါပန်အောင်မျိုးရဲ့ view လေးပေါ့နော်ပြီးရင်ကျွန်တော်တို့ပေါ်နောက်တစ်ထပ်လမ်းလျှောက်တက်တော့မယ်နော်ကျွန်တော်စားဆရာရှိတဲ့ပေါ်ထပ်မှာဒါပေမဲ့အခုကျတော့ကျွန်တော်ခုံလိုက်ရှာနေဘယ်ခုံရလဲမသိဘူးဒါပေမဲ့လောဆယ်တဲ့စားဆရာလေးအရင်တက်ကြည့်ကြရအောင်နော်စားဆရာတွေကတော်တော်လေးများတယ်နော်တော်တော်လေးစုံတယ်လို့ပြောရပြီးတော့ပေးရတဲ့ဈေးနဲ့ဈေးရလေးတိတ်မကြီးဘူးနော်ဈေးရ1000မပြည့်ဘူးနော်တယောက်မှ900ကျော်လောက်ပဲအပြင်ထဲစားစာတွေတော့ဒီမှာနည်းနည်းဈေးရတက်တာလေးတယ်နော်ပြီးတော့ buffet လေးဖြစ်တယ်ဆိုတော့ခုံညာဆက်ရနေအောင်နော်ပြီးတော့ view လေးကတော်တော်လေးလှတယ်ထိုင်ကြည့်အောင် view ကဘန်ကောက် view လေးကတော်တော်လေးလှတယ်ပြီးတော့ကျွန်တော်တို့ပစုံလေးတော့ဆွဲရအောင်နော်ပစုံကောင်းကြည့်ရနော်ဒီမှာကျွန်တော်ခုံတာပြီးတိတ်နေပါလားစားစရာတွေစတိတ်တွေပစုံလေးအစုံပဲနော်ကြိုက်ရစားလို့ရတယ်ဘူဖေးပဲပစုံစရာကြိုက်စားပဲကောင်းကြီးပဲပြီးတော့စတိတ်လေးစားလို့ကောင်းတယ်နော်အမဲတာအနေနဲ့ပြီးတော့ပါဆယ်မောအနေနဲ့ပေါ့ပြီးတော့ view လေးကတော့ဒီတိုင်းပါပဲနော်တော်တော်လှတယ်ကျွန်တော်မမကတော့ဆွဲပြီးလက်ကုံပဲနော်သူစီးနဲ့ view လေးကတော့တော်တော်လေးတန်တယ်လို့ပြောလို့ရတယ်ကျွန်တော်တစ်နှစ်တစ်ခါတော့ပေါ့နော်ပြောမယ်ဆိုရင်တော့ကိုချစ်ချစ်ရဲ့မွေးနေ့ဆိုတော့ဒီလောက်ကိုနည်းနည်းပါပေါ့အမြဲတမ်းဆိုရင်တော့မပြေတော့တော်လေဒါပေမဲ့ဒီခောက်ကြတော့ပြေတော့မလေရဘူးနော်မျိုးကျွန်တော်လောက်လောက်နေပြီးသားပါချင်းပါပြီးတော့ကိန်းမောက်လေးတစ်လုံးပေးတယ်ပြီးရင်တော့ကျွန်တော်တို့စားပြီးွားပြီးဆိုတော့ကျွန်တော်အပေါ်ထက်ဝင်လာတယ် view လေးလည်းကြည့်ရအောင်82ထပ်တာအမြင့်ဆုံးနေရတယ် view လေးကြည့်ပြီးညပိုင်းဒါရညခဏနာတော့ဘန်ကောက် view ကတော်တော်လေးကိုလှတယ်ရှိတယ် share ညပိုင်း view တမျိုးလှမိုးမလျှောက်ရင်လည်းတမျိုးလှတယ်လာမချိန်ရင်9နိုင်ပဲ9နိုင်ချိန်ကကောင်းဆုံးပဲနော်ဟိုမိုးမလျှောက်ရင်ရောစားပြီးရလည်းမိုးလျှောက်တာကွက်ထိတယ် view လေးကတော့ကျွန်တော်တို့နှမျိုးစလုံးမြင်ရတယ်ပြီးတော့ကျွန်တော်ချစ်ချစ်ရမွေးနေပါနော်ဒါ happy birthday ပါ